မင်္ဂလာပါအခုဗီဒီယိုလေးကတော့ကျွန်တော်လက်ရှိအသုံးပြုနေသေးဖြစ်တဲ့အဲ follower တိုးတဲ့ service လေးတွေကိုအဲ follower တိုးတဲ့ service လေးတွေဘယ်လောက်ထိလင်းမြန်နေဉာဏ်ဆန်နေဆိုတဲ့အကြောင်းကိုဒီဗီဒီယိုလေးနဲ့ပြောပြပေးသွားမှာဖြစ်ပါပဲအခုဗီဒီယိုလေးကကျွန်တော် TikTok အတက်ကိုအဲ view လေးတိုးပြပေးမယ်ပေါ့နော်အဆန်းပေါ့နော်ကျွန်တော်ဗီဒီယိုပဲကျွန်တော် view လေးအဆန်းတိုးပြပေးမှာဖြစ်ပါတယ်ဘယ်လောက်ထိမြန်လဲဆိုတာကိုလိုက်ကြည့်ပေးပါဦးအဲ့တော့ show မယ်အဲ့တော့အဲနံပါတ်1အနေနဲ့ကျွန်တော်ဒီဗီဒီယိုတိုးမယ်ဆိုရင်သူ့ရဲ့ coffee link လေးယူရပါမယ်အဲ့ဒီ coffee တိုးခြင်းတဲ့ဗီဒီယိုရဲ့ coffee link လေးကိုယူလိုက်ပေါ့နော်အဲယူပြီးဝါယူဆိုရင်ကျွန်တော်တို့တိုးမယ်စားပေးတယ်ကိုသွားမယ်ပေါ့နော်အဲ့တော့သွားပြီးပါတယ်အဲ့တော့ဟိုကျွန်တော် category လေးရွေးပေးလိုက်မယ်ဗျာသိရမလားဘယ်ပါတိုးမှာလဲကွာသိလားအဲ့တော့ကျွန်တော်တို့အပေါ် link နေရာမှာကျွန်တော်တို့သွားသွားယူလာတဲ့ coffee link လေးကိုထည့်မယ်ထည့်ပြီးဝင်ကျွန်တော်တို့ဘလောက်တိုးมาလဲ1000တိုးมาလား1000တိုးมาလားဆိုတော့အမောင်လေးကိုထည့်ပေးရတာဖြစ်ပါတယ်ထည့်ပေးပြီးတော့ကျွန်တော်တို့ menu order လို့နှိပ်လိုက်တာ ਨੇ ခဏလေးစောက်ပေးပါအဲ့တော့ကျွန်တော်တို့ refresh ပါညာချူချောင်းလေးဆွဲလိုက်ပါမယ်ဆွဲပြီးတော့ order စပြီးတော့လုံဆောင်နေပြီလားအဲရက်တက်နေလားဆိုတာကိုကြည့်มาဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုလက်ရှိဒီမှာကျွန်တော်ကြည့်တာက17:03ကနေပြီးတော့ဒါတိုးတာပေါ့နော်ပထမ ਾਈ 3 ਤੋਂ အပေါ်ဆုံးလေးမှာကျွန်တော်ဖုန်း screen recorder ရဲ့အပေါ်ဆုံးလေးမှာပါတယ်။ဒီ minute ဖြစ်သွားပြီ။10 minute ကြာသွားပြီ။เนาะ10 minute ကြာသွားတဲ့အချိန်မှာအဲကျွန်တော်တို့စပြီးတော့ processing ပြနေပြီပေါ့เนาะ။ processing စပြီးတော့ပြနေပြီပေါ့။ဟဲ့ရောက်သွားပြီ။ကြာသွားပြီခင်ဗျာ။အလောက်တောင်မြန်လိုက်တယ်10မိနစ်ပဲကြာတယ်ကြာ10မိနစ်ပဲကြာလိုက်တယ်ပေါ့နော်အခုအဲလက်ရှိကျွန်တော်လက်ရှိသုံးနေတဲ့ site လေးကဆိုရင်အဲပိုမိုရွယ်ကူတယ်လင်းမြန်တယ်ပေါ့နော်တကယ်ဟို10မိနစ်လောက်ပဲကြာတယ်ဗျအလုံးဆုံးကြာ5မိနစ်ပေါ့ဗျာသိရမလားအဲ့တော့ကျွန်တော်လက်ရှိဟိုစာပေလေးတွေကဒီ site နဲ့ပဲပေးနေတာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာလာရောက်အပိတ်ရှင်နေဆိုရင်တော့အဲအောက်မှာ comment လေးမှန်းခဲ့ပေါ့နော်အဲကျွန်တော်ဒီမှာရရှိနိုင်တဲ့စာပေတွေကတော့ Facebook အတွက်လည်းရမယ်ကျွန်တော်တို့ TikTok အတွက်လည်းရမယ်ပေါ့နော်လက်ရှိကတော့အဲ့နှစ်ခုပဲကျွန်တော်ဟို main သွားထားတယ်ပေါ့နော်တခြား YouTube တွေလည်းရတယ်ပေါ့နော်ကျွန်တော်နည်းနည်းလေးအလုပ်များသွားမှာဆိုလို့တိတ်မလုပ်သေးတာပေါ့နော်အဲ့တော့ဒီ TikTok အတွက်က TikTok အတွက်ကဘာတွေရမလဲဆိုတော့ TikTok အတွက်ကအသေးတွေရမယ် follow တွေရမယ်အဲဟို view တွေရမယ်ပေါ့နော်အဲ့ဒါတွေရမှာပါအဲပြီးတော့ဒီ Facebook အတွက်ကတော့ Facebook ကFacebook ကကြတော့ဒီ Facebook page တွေလည်းရှိတယ်ဒီ account တွေလည်းရှိတယ်ဆိုတော့ကျွန်တော်တို့ account တွေအတွက်လည်းရတယ် page တွေအတွက်လည်းရတယ်ပြီးတော့ဒီ post reaction တွေလည်းရတယ်အဲကျွန်တော် review တွေလည်းရတယ်ဗျာပြီးတော့ view တွေလည်းရတယ်တော်တော်ဆုံးတယ်ဗျာပြီးဘယ်လောက်တောင်ဟိုဖြစ်လဲဆိုတော့ကျွန်တော်တို့ Facebook က live လွှင့်နေတဲ့ stream လွှင့်နေတဲ့လူတွေတောင်းမှပဲကျွန်တော်ဟို live viewer ပေါ့နော် live viewer တွေပါကျွန်တော်အဲ့လောက်ထိကိုကျွန်တော်ပေးနိုင်တယ်ဗျာအဲ့တော့လိုချင်တယ်လိုအပ်တယ်ဆိုရင်ကျွန်တော်ဒီကိုအမြန်ဆုံးဆက်သွယ်ပေးပါပြီးတော့လက်ရှိ viewer အဲ TikTok အတွက်ပေါ့နော် TikTok viewer 1K ကိုကျွန်တော်မြန်မာငွေ900ကျပ်ထဲနဲ့လက်ရှိပေးနေတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာအမြန်ဆုံးပဲလာရောက်ဆက်သွယ်ပြီးတော့ဝယ်ယူနိုင်ပါပြီခင်ဗျာကျေးဇူးတင်ပါတယ်တာတာ